ย่าจีมอมมองเอ็งเนี่ยกะแล่นูล่ะเลยกินเนื้อสะสะจินอ่ำหม่องเนี่ยมามอมมองบ้ามาเมียวมอมมองเตียวๆกะผัดตาเลยแม่ๆเนี่ยลีลีอัตตะชูนี่แหละอัตตะชูแต่ตะคู่มอมมองกาวเนี่ยแท้มาจ้าเนี่ยเลยมอมมองเตียวๆเนี่ยหิงวยเนี่ยมาเอ็งนี่แกอ่ะมอมมองเนเน่ลีเลิกไล่ดอมอมมองจะออกกะมู่ยากะ อีเวนต์ตัวเลยถ้ามอมมอเอี่ยมหูสองลบปีอีเซ่ทงจิงไก่เคนี่เลยมอมมอฉิเราตะแพ้ลีอีปีเซ่กะแค่ดูดูถั่วนี่เลยตะจีจีอะแตนสาวนี่เยอธิด้วยพี่รอมอมมอขาวอุ้งท่าเลยละมอมอมมอโกแพ้ขวาท่าเลยฉิเราเนี่ยเล็ดด้วยมอมมอใส่เทซวยซวาเนี่ยบาริผิดนี่ตะเลลูกด้วยมีเลย มอมมอเมียนลงฤอหม่องเน้มาตะเพียเจจินจ่ายละเป้หม่องเม้นี่เด้แค่ซี้นึกอยู่เอจาเอ็จฉินตาตาห่านี่เนียกะชาวินนี่เด้ละหยังโหมอมมอมีนี่ยะเด้ลีอีปี้เซ่ปอกะ22ลุซุเด้อนียองสะลงฤปี้รออะแค้เม็ดเน่จะมาอะหละเซ็นทาเด้สะไว้ปองกะนุบแป้งเย่หม่องวาวะอะยึดฤ ဆက်စင်းလိုပဲညာဦးကဖြစ်ဖြစ်ခဲ့ရပါ요မောင်မောင်တတိရလာတယ်ညာကမောင်မောင်ဘာတစ်ခုမှတယောက်တည်းဒီရတောက်နေခဲ့တာတုံးလေးငါးခွက်လောက်တော့မောင်မောင်တောက်မိခဲ့လေသလားပဲမောင်မောင်မူးစားပြုတဲ့အချိန်မောင်မောင်စွဲကိုယောက်ျားတယောက်ကထိုင်လို့ရသလားလို့မေးရင်ဝင်ထိုင်လိုက်တာယောက်ျားကကိုလုံးကြည့်ကြည့်နဲ့လူပုံချောချောပဲ မောင်မောင်တို့နှစ်ယောက်အပြန်အလှန်မိတ်ဆက်ကြပြီးစကားတွေပြောကြတယ်မထိကလုတ်ထိကလုတ်တွေအပြန်အလှန်ပြောကြတယ်အချိန်တိုအတွင်းမှာခင်မင်းရင်းနှီးသွားကြတယ်သူကဟာတာတွေပြောတော့မောင်မောင်ကတဟားဟားရေတယ်နောက်တော့သပွဲအောက်ကနေသူ့ခြေောက်တွေနဲ့မောင်မောင်ခြေောက်တွေကိုမထိတထိပတ်တယ်မောင်မောင်ကလည်းအားကြမခံပြန်ပြီးပတ်တယ် ပြီးတော့ကြီးစီယာမပြောဘဲမောင်မောင်တို့နှစ်ယောက်ရိုင်းတူရေးတယ်။နောက်တော့အိမ်သာသွားမယ်ဆိုပြီးနှစ်ယောက်သာထထွက်ခဲ့ကြတယ်။အိမ်သာတွေရောက်တော့သူကမောင်မောင်ကိုနဲနေ။မောင်မောင်ကလည်းသူ့ကိုပြန်နဲနေ။နောက်ဆုံးမောင်မောင်တို့နှစ်ယောက်ဟိုတယ်တစ်ခုကိုသွားဖို့သဘောတူပြီးဘားတွေကထွက်ခဲ့ကြတယ်။ဘားမှာအဲ့ဒီနောက်ဟိုတယ်ခန်းထဲမှာ မောင်မောင်တို့အိမ်တွေကိုဂမုရှုလို့ချက်ပြလိုက်တာအိမ်ရပေါ်အငမ်းမရတက်လိုက်တာဖြစ်ဖြစ်ကလေးများအကုန်လုံးကိုမောင်မောင်တတိရလာပြီအခုမောင်မောင်အိမ်ရပေါ်မှာမတိတဲ့ယောက်ျားတစ်ယောက်နဲ့အတူအိမ်နေတယ်မောင်မောင်ငြိမ်ပြီးတွေးနေရင်အသက်ရှူမဝသလိုဖြစ်လာတယ်မောင်မောင်ပေါ်ဖိထားတဲ့ခိုးလူရဲ့လက်နဲ့ခြောက်ကြီးကလေးလိုက်တာမောင်မောင် ဟိုယောက်ျားရဲ့လက်တွေခြောက်တွေကိုဖယ်ချလိုက်တယ်။သူကအင်းကနေခက်တူတူညီပြီးဟိုဘက်လှည့်အိတ်သွားတယ်။မောင်မောင်စောင်းစုံထဲကနေထွက်လိုက်တယ်။ပြီးတော့ဂရင်စုံးမှာငုတ်တုတ်လေးထိုင်နေမိတယ်။မောင်မောင်ကယောက်ျားတယောက်ပဲ။အဲ့ဒါကိုတခြားယောက်ျားတယောက်နဲ့လိမ်မှုကိစ္စတွေဖြစ်တဲ့တယ်။ဘာတွေဖြစ်ကုန်လဲ။ ချက်ချင်းလိုပဲမင်းညာကအဖြစ်ပြက်တယ်မကပဲလုံခဲ့တဲ့နေ့တွေနေ့တွေကအဖြစ်ပြက်တွေကိုပါတမဟုတ်ချင်းမောင်မောင်တတိရလာတယ်မောင်မောင်ယောက်ျားလေးကြီးစားတွေထားခဲ့တာယောက်ျားတွေအများကြီးနဲ့အိတ်ခဲ့တာမောင်မောင်တွေးမိတယ်အဲ့ဒီအချိန်တွေတုန်းကငါဘာတွေတွေးနေခဲ့တယ်လဲလို့ပေါ့ငါဘာကြောင့်ဒီလိုဖြစ်နေတယ်လဲငါယောက်ျားတယောက်မဟုတ်ဘူးလားပေါ့ မောင်မောင်ရဲ့ခြေတွေလက်တွေပြီးတော့ကိုယ်လုံးကိုယ်ရည်တွေယောက်ျားတစ်စားတွေအစိတ်ပိုင်းတစ်ခုချင်းစီကိုမောင်မောင်ပတ်သက်ပြီးကြံကြည့်တယ်မောင်မောင်ရဲ့ခန္ဓာပိုယ်အစိတ်ပိုင်းနိုင်ကတော့မောင်မောင်ဟာယောက်ျားတယောက်ဆိုတာဟောပြနေကြတယ်ဒါပေမဲ့မောင်မောင်ကဘာလို့တခြားယောက်ျားတွေပေါ်မိမတယောက်လို့ပြုတ်မူခဲ့မိတယ်လဲဆက်ဆံခဲ့မိတယ်လဲမောင်မောင် တနည်းရမှာမှားရွေးနေပြီလား။တည်ကြတယ်။
တနေရာမှာမှားနေခဲ့လို့ဒါအဲ့ဒီဘဝမှာမောင်မောင်ပျော်ရွှင်နေခဲ့တာမောင်မောင်အမောင်ထဲမှာထီထီကြီးရက်နေတယ်မောင်မောင်စူးစိုက်ပြီးကြည့်နေမိတဲ့အဲ့ရာပေါ်မှာမောင်မောင်သိချာမသိတဲ့ဒဇင်းယောက်ျားတစ်ယောက်ကနှစ်နှစ်ချိုက်ချိုက်အိမ်မောကြနေတယ်မောင်မောင်မှတ်မိသလားဟိုးအရင်ဘယ်တော့ကမှမတွေးဘူးတဲ့အတွေ့တွေမောင်မောင်ကောင်းနေဝင်လာကြတယ်တစ်ချိန်ထဲမှာပဲအခုတွေးနေတဲ့အတွေ့တွေကစစ်တဲ့တဲ့အတွေ့တွေအမှန်တရားတွေလို့လဲမောင်မောင်ခံစားနေမိတယ်ဒီမတိုင်ရင်မောင်မောင်ကတူစင်းမိပြီးမိမောတယ်လို့ဖြစ်နေခဲ့တာနှစ်ပေါင်း23နှစ်တိတိမောင်မောင်မိမောပြီးနေခဲ့တာအခုတော့မောင်မောင်မမိမောတော့ဘူးအခုမောင်မောင်ခေါင်းလေးကိုနှံကန်တဲ့အတွေ့တွေဝင်လာပြီဟုတ်တယ်ယောက်ျားတယောက်ရဲ့ကိုယ်ခန္ဓာထဲမှာယောက်ျားစိတ်ပဲရှိနေရမှာယောက်ျားတယောက်ကမိန်းမတွေကိုပဲသဘောကျနေရမှာဒီလိုပဲမိန်းမတယောက်ကလည်းယောက်ျားတွေကိုပဲသဘောကျရမှာဒါသဘာဝတရားပဲယောက်ျားနှစ်ယောက်မိန်းကိစ္စတွေဖြစ်တယ်ဆိုတာမှားနေတာပဲဘယ်နေရာမှာမှားနေခဲ့တာလဲမောင်မောင်တိတိချာချာစဉ်းစားရတော့မယ်ပိတ်ထားတဲ့ခန်းစည်းလိုက်တာကိုမောင်မောင်ဆွဲခွင်လိုက်တယ်။ကဲရဲ့၃လေးပြီလောက်ပဲခွာပြီးစောက်ထားတဲ့တိုက်နိုင်ငံဖြူဖြူကိုမောင်မောင်မြင်နေရတယ်။အဆောက်အဦနှစ်ခုကြားကမှိန်ပြပြထိုးကျလာတဲ့လရာကြောင့်အခန်းကပိုလင်းကျင်းလာတယ်။လှုပ်ရှားတဲ့ကြောင့်မောင်မောင်လှည့်ကြည့်လိုက်တော့အိမ်ရပေါ်ကယောက်ျားကမျက်စိကိုလက်ဖမိုးနဲ့ပော့။နှာခမ်းတွေကမခုတ်ရီကိုပြုံးရင်းအစောကြီးရှိသေးတယ်ပြန်လာအိမ်အောင်လေးလို့မမောက်ကိုလှမ်းပြောတယ်ဆောင်းကိုလုံးထွေးပြီးသူ့ကိုယ်ပေါ်ဆွဲတင်တော့နှစ်ခနဲပေါ်လာတဲ့သူ့ခန္ဓာကိုယ်ကိုမြင်ရတော့မမောက်ရင်ကလေးဒိတ်ခနဲခုန်သွားတယ်မဟုတ်ဘူးအဲ့လိုမဖြစ်ရဘူးယောက်ျားတယောက်ရဲ့ကိုယ်ခန္ဓာကိုမြင်တာတခြားယောက်ျားတယောက်ကရင်ခုန်စရာမဟုတ်ဘူးမမောက်မြေတားခတ်မှုတော့မိသလိုဖြစ်ရှင်နေတဲ့မျက်လုံးတွေကိုတင်းတင်းမှိတ်လိုက်တယ်။ဘာဖြစ်နေတာလဲ။မောင်မောင်စိတ်တွေထွေးနေတယ်။မောင်မောင်ဘာဖြစ်ရှင်နေမှန်းမပြတ်သားဘူးဖြစ်နေတယ်။မောင်မောင်ကယောက်ျားတယောက်ပဲ။ယောက်ျားတယောက်ကိုဘာလို့တတ်မှတ်တဲ့စိတ်ဖြစ်ရမှာလဲ။ဟုတ်တယ်မတတ်မှတ်ရဘူး။မောင်မောင်ဖွင့်ထားတဲ့ခန်းစည်းလိုက်တာကိုပြန်ပြီးဆွဲပိတ်လိုက်တယ်။ပြီးတော့မောင်မိတ်သွားတဲ့အခန်းထဲမှာမောင်မောင်မမူကြီးရက်နေခဲ့တယ်မနဲ့မိုးလင်းတဲ့အထိဟိုယောက်ျားအိတ်နေတဲ့ခရင်စောမှာမောင်မောင်ငုတ်တုတ်ထိုင်နေခဲ့တယ်မောင်မောင်ကဘာလဲမောင်မောင်ဘာကြောင့်ဒီလိုတွေဖြစ်နေရတာလဲမောင်မောင်ကောင်းနေအတွေးတွေကဘလောင်ဆူးနေတယ်မိုးလင်းစိန်ပြန်မို့ပြင်နေတော့ तू ကမောင်မောင်ကိုနောက်ကနေတိုက်ဖက်ပြီးလေပင်းကိုနှမ်းနေပြီးတော့ချက်တယ်ချက်တွေ့စင်သေးတယ်လို့ပြောတယ်ရင်ရတဲ့တိတ်ခုံလာပြီးမောင်မောင်တကူလုံးတောင့်တင်းသွားသလိုပဲဒါပေမဲ့မောင်မောင်ပြန်ပြီးမဖက်သလိုဘာမှလည်းပြန်မပြောပြခဲ့ဘူးဘာပြန်ပြောရမှန်းလည်းမသိဘူးတခုခုတော့မှားနေတယ်လို့ပဲမောင်မောင်ထက်တွေးမိတယ်ဒါပေမဲ့ဘာမှားနေတယ်ဆိုတာကိုလည်းမောင်မောင်သိချာမသိဘူးမောင်မောင်ခန္ဓာကိုယ်ကမှားနေသလားဒါမှမဟုတ်ပြင်ပကဘာကမှားနေသလားမောင်မောင်မဆုံးဖြတ်တတ်ဘူးဘာမှနေလေမောင်မောင်ကိုမောင်မောင်မိခွန်းထုတ်မိတယ်မောင်မောင်ဟိုတယ်ထဲကထွက်လာခဲ့တယ်လမ်းပေါ်ရောက်တော့မောင်မောင်ဆိုင်ကယ်ကိုသတိရတယ်ဆိုင်ကယ်ဘက်မှလည်းဘာမှကျန်ခဲ့သလားမဟုတ်ဘူးမနေ့ညကဘာကထွက်တော့မောင်မောင်တို့ဆိုင်ကယ်တစ်ယောက်တစ်စီးနဲ့ဟိုတယ်ကိုလာခဲ့ကြတာမလားဆိုင်ကယ်ကဟိုတယ်ရဲ့ဆိုင်ကယ်စတန်းမှာရှိနေမှာပဲဒါဆိုဆိုင်ကယ်တော့ကရောဘက်မှလည်းမမောင်လက်ထဲမှာစိုက်ကယ်တော့ရှိမနေဘူးဟိုတယ်ခန်းထဲမှာကြံခဲ့ပြီထင်တယ်မမောင်ဒီစိုက်ကယ်တော့ကိုဘာလို့များမိခဲ့တာလဲမှတ်ငယ်တွေကဘာတွေဖြစ်ကုန်ပြီလဲမမောင်ဘာဖြစ်နေတာလဲမမောင်တွေကကျဲမြင့်ပေါ်ပြုတ်ကျကွဲသွားတဲ့ကျွေးပငံတစ်ချက်လိုပဲအရင်တုန်းကတစ်ဆက်တည်းရှိနေတဲ့အတွေးတွေကခုတော့ဆက်ဆက်မှုမရှိပဲတစားစီပြန့်ကျင်းနေတယ်လူနဲ့အတွေးတွေကတက်တက်စီဖြစ်နေတာဟိုတယ်ပေါ်ပြန်တက်ပြီးစိုက်ကယ်တော့ပြန်ယူတော့ဟိုတယောက်ကစက်ပြာရည်တွေနဲ့မောင်မောင်ကိုတကားလာဖွင့်ပေးတယ်
多谢给老师比毛毛表来的。对啊，毛毛我设家里边的都要奶奶不比三老虎做啥你的的。大妹妹，毛毛啊，好在也方便那么去你的，再给多我有比才清楚哪个的。毛毛再给这边少点哪个的。再给我少买多的两瑞袋，超贵哪个妹妹。毛毛新的姑娘不给得不少要多门内是哪一头比多比少啊少啊出个啊漏多不新的片里扎比啊出个咯变新的扎咯毛毛免哪得吃到食物所以提出根本多咯提出根本嘛高龄的药啊尊严保密的轮轮轮轮移出里扎的毛毛不老白听听毛毛也漏了呀没念无不好不哎呀呀没马来西亚为路毛毛谁给他咕咕咕他的累累的地边没呀要家为路毛毛谁给他你丢了呗他们没毛毛谁给他没要咕咕咕熊肉没路了毛毛天哪没的老宋呢毛毛没拿到我们得到呗看来问哪个哎呀不毛毛别来来的给天气嘛吃饱他的味道比如我会在马车睡他的位置我毛毛咪你呀的你位置差的吗要到到呢要加娘子瑞为了为他们去的 AT 瑞嘎都离了不高明明下瑞松松慢慢为了的估计 AT 瑞毛毛 AT 为啥瑞我本路瑞瑞呢为了的嘞比如沙地是微博嘎啊那边就是一处地边皮皮的布嘎都拿布比如后边嘎你那样凌晨的你那单人事业这边偏心的流行布瑞比如因为不能瑞哎那边就是有你自己把妈妈的也追瑞嘎妈妈偶闹天嘛是为你的妈妈哈小家的要对都拉太薄皮拉把心离开的妈妈谁天天啊不拜内看不好的路呗这差度的要也看内要你的路呗毛毛哎一些事有没你啊年龙我从没比就被 A 来补救下来来来的毛毛就傲嘛这就这不是等出来的这差距来到 DVD 会一看的哭第二的看也够拜内年的 God All Game Tree 所的其实啊毛毛会跟我告别给天奥别查来你谁天啊你多人路哎呀巴呀奥别要不毛毛这个户路骗你的地家的那把骗你的来路毛毛谁天啊你没来的啊骗啊不没来那把骗你的来这个人家有多多的毛毛太没来的刚的户路不来呢啊看见的这个毛毛妈妈妈都没你的了啊请不老公多来没地方毛毛哪里碰两张啊地点为哪里碰啊先有啊毛毛的眼睛是得碰毛毛把路先有我们拉的嘞毛毛到我有他的路哪里也路对这哭妈妈比得有毛毛啊太路几个毛毛别的也对过都没尿比也杀变身开没路表你的招你年年表比碰恰多嘞好的毛毛先有多呀毛没你给啦啊哭多也高么啦啊亲啊谁那一种快比你的啊哭你多也嘞也杀咯变身呀咯嘛呗毛毛么多了为你呀么啦谁天啊你把外屁屁先有咯多不高你路对你为妹毛毛来对吃到对个都都没漏钱不骗你的你老妹没差的妹那把骗你的来虽然没关系的毛毛卡没有得拍片来那边的那把骗你的来毛毛得哭哭骂你的妹妹毛毛要家看哪个的没骂谁把路要你的来要家看哪个的没骂谁没骂谁对于毛毛生的大龙啊撇撇过有的也得听压多的年龄招心情年稳不然没骂比如丁年功头一周也会你比如
sebeng leja. Tadi lihat ni ma, mama unago tercium duka lara, ye dekhu. Mama tercium dekhu udah mi tuare. Mama papi ni esora ti tuar dulu. Na kure ma, tiaw tiaw si ni dalalu, mama tu tuli mi lade. Kenapa dia macam ayo? Na kure ma, tiaw tiaw ti ti li ni ni dalal. Mama kan aku dia, dia sih ni rumah. Tapi mak, mama di dua bi. Mama kure ma, mama dia yang sih ni bi. Ngah kure ma, dia yang sih ni lah. Ngah di lelu, mama tak jual lagi. Ho, mama kan aku ye, nasi ni, apa main dengan ni aga ni, atas sudan datang, mama jual lagi dulu bi. Mama kure ma, betul yang ni aga ni, mama tak beli lagi. Dia yang sih ni barai. Betul le, bom ni bane. Jodoh ye, mama, sekarang dah kau jalan ya dulu be. Betul le, sekarang ah, bobi je lau lai. Betul le, dah kau biar walu, mama tak milai de. Sekarang ah, asam biar he, dah senyum ye ni de. Doa itu la, mama tak milai de. Sekarang ah, jodoh ye day dua. Biro, mama dan dadah, tu tuli terlai. Mahal pula, tapi saya betul le. Pohon yang ini yang mama lalu lari, pasal rumah pohon yang kena lari yang ada. Aku ah ni lah, tapi mahal ni lah. Pohon sulai lah, betul kau yang pohon le. Mama makan cemu, pohon kau lain, mama pohon ni ada, amin bijak me. Mesti om lau lah, mesti orang ama ada rosak soal ni. Jasa biasa ni alu, cik mami, kau juga nak ni pihat orang mana? Mee, teman saya bila? Tada, mimi bawa, sendiri lah. Hei, mama bapa macam jaga mu. Mama, pungu di dalam saiz ni lagi. Kena jaga, pung tahu zonga, jalan ni le, mejo, lembau kalau bi. Ni ni le, pemain yang jadi kulo main dua le. Tane, aku penyesal dua bi le. Mama, aku ni mah ini ke dah, belau jah dua bi le. Ni, sih macam mana? Mama, ayah nula ne, mama kan aku lega main marga sekarang sabio bi. Macam mana lo, mama jangan cilai de. Macam mana? Ni. Nakkan aku leh am tua macam, ngaji macam tu. Lo, mama biar lagi deh. Biro, mama, ayah bawa ma, tahu macam lope, yang aku jual ni. Mian ni perlu beli lo, ayah memang ah, mama o, kaya dah lo biar. Hote, ngaji ni perde. Mian ni je ni, aku leh kau tua lo, ayah memang o, mama tahu sendai, ni tahu lagi deh. Ayah memang ah. Kau masih ada lo, bapa biar ma biar. Mereka tu le, baca, ngaku le ma, titi li kauin ni aja le miro, eh mereka ma piu. Mereka ngau, mereka si bapa lo ni aja lo, mama biar lagi de. Eh mereka, siapa ada ku jalan aja lo, dah ha ha ye de. Mereka ni, mama ma biar lagi be me, tuwa ye lo me. Lengan le ye tu ga, mama, eh mereka o. Kurang aku tahu bu, tetapi lo mau ni ke? Asal lo ngaco, mama, tahun-tahun memang biar aku, tapi memang jauh. Eh, mama, macam mana lo? Ni leza, tapi zatap bukan ni le mama o, macam lembu la, nak ni bersu bula ne, tak kubi tak kubai ne. Biro, tapi saya o tuan le ma, jauh jauh le tui le, mama o, huma huma lo biar le. Biro. Mama yang lalu itu atau cari, ini kau ni itu, atau cari dulu susu saya ciri. Belakang siapa kau ni dulu? Ini yang lama kau ni dia tui lo, ini memaga, cium ni makar lo be, hei lu lo, susu dulu allai dulu. Belakang susu allai dulu. Ini kau ni ya, kencin lo lalu, nak kencin lo biasa lah kencin ya lo. Mama, tiri lo tiri cium tua le tiri. Mereka korang amat kerja macam, ngadi kan ni amat kerja. Mereka makau ni mima velu, korang mima o, mama, bodoh kerja ni, ni contoh dia lagi.
哎，你以前那个毛毛，我看你奥尼给的。哎，你没妈个哦，木偶没要。毛毛的钱咯，钱没错乌啦，他没没少乌啦呢，没你啦呗。没啊，给呗，做啦没有？毛毛哦，这这这呢表嘞。毛毛啊，这酷酷表哪样嘞？都罗表还没好的罗，我酷钱你来带，我两块钱嘞。没啊，这酷嘞。我哭了，我没地啊，弟弟也哭了呢。比如，我看那个都差别，百足百年呢，六千也会六的。小家里几啥会差呢？小家的啥呢来一点？你啊，这差多着，你那里让我先找。啊，哭嘞，这哭路没得来了。你啊，我哭了，看到我们先找呗，你那要带笔钱你来弄没？毛毛，哎，眉毛飘来的。毛毛过来啊，没嘛，前年也等些多嘞。比如毛毛没嘞，没啊，这个一寻地查路啦，没数啦，过啦都也到么别的屋路，毛毛变掉嘞。你看那个娃，俺你呀，弟弟呀嘛，俺你啦啦不老家比来是啦，没地方嘞。俺个小家阿些手边，没过没对你啦，阿姑妈些摆没事的嘞。这白长没洗的哟，哎，你也对洗呀？没洗啦，洗嘛没洗呗。这看咯，没啊啦，老妈要来的爱戴呗。不好找也没表呢，我们的爸妈说耶，要嫁过来嘛，没嘛事噶，不老老洗嘛哟。妈妈变我来的，我为爱戴，都阿为爱穿呢。妈妈没见没奶奶，也有米的，要嫁过来嘛，没嘛事噶。不老老实嘛咯，好啦，哎，明啊一路表来了嘞，我表来了嘛不？阿妹我表来耶，明啊去呗。得看咯，明啊哥我阿妹我没表耶啦，明啊超内张，路地嘛熟啦，明啊得地没事呀，明啊得也包奖啦。我有一路没表呢，我超没不，明超我的路骗你啦，明不对嘞，明怕张我过来嘛三年你啦嘞。我过来嘛，你嘞？比如，明年没么接待，我有都差别，谁天气怎样，要家的干的来一点，明年留住嘛呗。啊，哥，我过来靠多少钱？哦，你啊呗，哎，么多来给啥么收入？毛毛谁天让你追来的？哎，没嘛，毛毛过来啊，么看么清，毛毛也没错不？你本来说你来过来嘛，明不老你来么嘞？你那人你帮了追人？毛毛谁天嘛，空为你的爱美妈的一件，哈带起来的。这老奶妈没么穿，我的确是为你两位东亚妈呗。没我过来也没穿多么轻，我看你也没穿过。没那番说，我为他也没得高米。我爸妈没啥呗，第一代看你嘛三年呗。没不老啥看你们嘞，比如那东里也算，西屋里也为高米。哎，你看书，你们到底过来，明白老家家里哪门嘞？毛毛，不露外表表，毛毛看哪过来呀？没嘛个，可有么在乎？明对，我嘛你也么羞辱，毛毛特表来的。哎，你没嘛个，隆隆少有么在乎？毛毛，哎你没嘛个，毛毛过来呀，可多，不露露呀么嘞？地宅你利用呢，对我可有么在乎？毛毛把车留下来，毛毛把车留下来。毛毛看那个，哎，你没嘛在这边洗水不？六姐来不？毛毛在姑爷嘞。毛毛看那嘛，哎，你没嘛在边洗水，把这裤嘛没洗洗呀？哎，你没嘛在这边洗水澡？毛毛哦，路里个啊，臭路天灾啊，六姐呀没？好的，毛毛公路六姐呀没？毛毛，严肃。小姐，我对太太的情郎我见面不动差来的。比如啥子是外婆妈，见见你的，啊那边就是外婆，啥比对呢？都拿不灵。比如你那伢来劝你，行为不灵，是偏偏心的，搞来是为。比如那看是呢，不会留心的。阿妈有对在大姐妹，临时也为。老叔，你哪担心？这股呢，也空没水呢。冬了啥不热，年年冬比没再点不热。比如冬比工作边呢，没落地皮点不热，
毛毛狗等着咪，虽然在水塘来的，本来的苦干来的，毛毛看那过来个美马啊，哎呀，路边马对家的拉路，看那的路没的。你毛不是比外他二人孬路，毛毛我没提着提脚的。哎，你美马也是看我家哦，俺那在的小家里来睡呀呗，他们没别陪他呀么拉路，毛毛对的。毛毛过来啊，美马啊。毛毛阿对我对你的路，得气气耶！毛好不，阿龙变样没？要加速啦，阿拉么在呀？要加速啦，得可以担心你不被路啦。要加速啦，没该对么路不？那看你的么收路？毛毛没啊？没表你家呗？第二，毛毛少对的嘛嘞，他不嘞？毛毛啊，要加速呗？毛毛阿龙我路变样没？那边这些位等你哦，毛毛，我问啥位有啥等呢？帮大家写的保密一截对，比如这古龙接头你的 A 级呢，保密写的，皮狗路不挖路这些位，毛毛这苦逼这苦，现在年底没比衰退来的，那样报告会不难呢？牛大毛的包里阿龙，毛毛跨进来的。毛毛他给屋里要家里一家人来上背他的小队塞古借屋里塞古买屋里比如单子找队美国也也我看的嘛比如女女也因为也有月来给我看到墓吧也月来给我看到墓吧所以杀欧队老总呢毛毛是嘛生命里的给有钱是的这队莫来的Tennis care, Robert Mountain, Free for, Love for Siam, A Very English Scandal, Call me by your name, A Chao Zhang Yai De Sakari Ga, Mako Nai No Bula Lu, Mao Mao Dui De. Mao Mao Jisi Re Ha, Chene Ma, Kana Zin Ti Dwai. Jisi Tifu Wo Kao Kai Lai Dai, Mao Mao Balu Siri Mi Bi,ဒီပစ္စည်းတွေဝယ်မိခဲ့ပါလေလို့တွေးမိတယ်။မောင်မောင်ကိုယ်တည်းကမိမကတော့မောင်မောင်ပစ္စည်းတစ်ခုကိုကင်လိုက်တိုင်းပြက်မှတေးချာလာလို့မောင်မောင်ကိုလှောင်တယ်လို့တဟားဟားရဲ့ပြီးမေးတယ်။ကျေးဇူးပြုပြီးမောင်မောင်ကိုယ်တည်းကထွက်သွားပါလို့မောင်မောင်ပြန်ပြောလိုက်တယ်။ပြည့်ရမယ့်ပစ္စည်းတွေချင်းနဲ့ထည့်ပြီးတလို့ရှိတော့မောင်မောင်တော်တော်မောနေပြီ။မောင်မောင်ဒီဟာတွေကိုဘယ်နားမှာသွားပြည့်ရမလဲ။ဒီတိုင်းပြစ်လိုက်ရင်တော့အဖက်ဆက်မရအောင်မောင်မောင်အဆက်ကွဲမှာပဲဒီပစ္စည်းတွေကိုမြင်နေသူအားလုံးကသူကခင်းလေလို့မောင်မောင်ကိုဝိုင်းပြီးကဲ့ရဲ့ကြမယ်ဒါတွေအားလုံးမီးရှို့ပြစ်ရမလားမဟုတ်သေးဘူးမောင်မောင်အရင်အနားယူရမယ်မောင်မောင်အရင်မောနေပြီပြီးမှမောင်မောင်ဒီပစ္စည်းတွေကိုဘယ်လိုသိမ်းရမလဲဆိုတာစဉ်းစားရမယ်အခုတော့မောင်မောင်ခဏနားရမယ်မောင်မောင်အိမ်ရပေါ်ကရှုပ်ကွနေတဲ့ပစ္စည်းတွေချားတယ်ပြစ်လဲလိုက်တယ်။မျက်စိကိုမှိတ်ရင်းနဲ့စိတ်ထဲကနေဟိုမိမောင်ကဲအခုတော့မင်းပါတက်နိုင်သေးလဲလို့မေးလိုက်တယ်။ဟိုမိမောင်ကတော့နှောင့်တလို့အတန်နဲ့ရေတုံးပဲ။မင်းတက်တည်မရှိဘူး။မင်းကတငယ်ဘောကြောင်နေ။မင်းချောက်တော့ဘာဖြစ်တယ်လဲ။မင်းကတခြားသူတွေဝေဖန်မှကြောက်ပြီးမင်းကိုယ်နဲ့မပြောရဲဘဝမှာနေမလို့လား။မင်းတက်တိမရှိဘူးမင်းကတရေဘောကြောင်နေမင်းကတက်တိမရှိဘူးမင်းကတရေဘောကြောင်နေမင်းကတက်တိမရှိဘူးမင်းကတရေဘောကြောင်နေမင်းကတက်တိမရှိဘူးမောင်မောင်မျက်လုံးမှိတ်ထားပေမဲ့အဲ့ဒီမိမရဲ့အတန်ကိုအဆက်မပြတ်ကြားနေရတယ်မပြောနဲ့အဲ့အောင်မယ်လို့မောင်မောင်အဲ့ဒီမိမကိုပြောလိုက်တယ်ဒါပေမဲ့အဲ့ဒီမိမကတော့စကားကိုမရက်ဘဲဆက်ပြောနေတော့မယ်မဟုတ်ဘူးငါတက်တိရှိတာငါဖြစ်တင်ဖြစ်ထိုက်တာကိုလုံနေတာငါတတိရှိတာငါဖြစ်တင်ဖြစ်ထိုက်တာကိုလုံနေတာငါတတိရှိတာဆိုပြီးမမော်အိတ်ဖို့မျက်လုံးမှိတ်ထားရင်းနဲ့အဲ့ဒီမိမပြောသမျှတခေါမခံပြန်ပြောနေလိုက်တယ်ဟုတ်တယ်မမော်ကတကယ်ကိုတတိရှိတာမမော်ကတကယ်ကိုဖြစ်တင်ဖြစ်ထိုက်တာကိုလုံနေတာမမော်မမှားဘူးမင်းအပြင်းမထွက်ဘူးလားတဲ့မောင်မောင်ကိုယ်လေးကမိမကမေးတယ်မထွက်ဘူးမင်းငါကိုယ်လေးကမထွက်သွားမချင်းငါအခန်းထဲကမထွက်ဘူးငါအပြင်ထွက်ရင်မင်းက
ngao cha gan tha bi yau cha lu lai chi au ma nga la ma khan nai u lo mau mau pyo lai de ai me ma o yan bian mi te cha da la ai lu lai chi da nga chi ye so da te cha da la me ma chi u so da o te cha da la de mau mau o khan ne da lo me de mau mau a te cha de nga ba lu yau cha gan lai chi niya ma le lo pyan on lai de मामा नहीं नहीं ने वे ऐ मेहमाए अत्तां उचाऊ दलो बेलो ठेलाई दे, होते, ऐ लो अत्तां सुसु ने, ऐ लो लीयू ले तेमियो ने, मामा नहीं नहीं चाऊ ले, बतूले, बतू म्याले, ऐ तेंगा मामा अयें वो येनी ले अत्तां मा, मामा भालू म्या मेले जाले, सिंसाजन, तब बतू तेले सिंसाजन, मिया तेरे व เมียตีเยาว์เจ้าเนี่ยเมียตัดตีมิสิวเมียตีเยาว์เจ้าเนี่ยเมียตัดตีมิสิวอาจารย์วิ่งอาศัยมาเปียเป้มองมองเขาเนี่ยมาโยตีเย่เล็กเนี่ยตีอยากตัวเองไม่เงี้ยอีเย่อาจารย์เขาเด็กจำไม่เงี้ยอีเย่อาจารย์ไหมไม่เงี้ยอีไม่เงี้ยอีมั่วละมองมองกูขนาดเนี่ยไม่มั่วมองมองไม่ไรเด็กมองมองกูเรียกอาจารย์โยตีเย่ตีตัวเองพามาเปียมาเปียวเขาเด็ก ทีมีมาแต่ตีตัวมึงเท่าเองมันยิ่งอีเวตีใจท่านเนี่ยมันยิ่งอีอะตีตัวจะจานีบีมั่วละมองมองต้องเนี่ยมันจะเข่งอะไรทำมาโม่มองมองลีเรียเอาโน่ละมันยิ่งอีก้ามันตีกันนู้นอะใครอยู่อะไรที่จ้าเรื่องยายท่าเรื่องลูกจะเที่ยวอะไรเจ้าจ้าเอ้ยเงี้ยตีเรื่องมองมองเราตีนี่ละเว้ยมันยิ่งอีตีตัวนู้นอะเรา กูอยากนัดที่เซมิชิเอโยกาจังลูลูเจ้าจ่าเดียมันยี่มามากูเลยพาลาเล่าเนี่ยเลยมันยี่พาพิชิเนี่ยเลยพาลูมามาอูอ่ะชอบเดียวพิชิเจเนี่ยเลยมีอะไรเดียวบอกเจ้าเนี่ยมีอะไรตัดดิมิสิวมีอะไรเดียวบอกเจ้าเนี่ยมีอะไรตัดดิมิสิวมีอะไรเดียวบอกเจ้าเนี่ยมีอะไรตัดดิมิสิวมันยี่งาโกเรียทอดตัวบ้างมันยี่งาเอาไม่เอาเสียบ้านเนี่ย มันยี่งาผมว่าเสียอยู่ด้วยจีบีบ้างมามามันยี่อยู่เจ้าเจ้ามันแม่เบี้ยเลยมันยี่อีอะไรต่อฮ่าฮ่าเหี้ยอะไรมันยี่อีไม่เหี้ยบ้านเนี่ยมันยี่อีเหี้ยนี่แหละแต่ใจตัวเลยมันยี่อีไม่เหี้ยรู้มันยี่อีมามองสกาหน้าถามเราไหมมันยี่อีงาโกเรียกว่ามันนี่บ้านเนี่ยมันยี่อีงี่นี่บีตื่นขึ้นตัวเราไม่เท่เนี่ยนี่ นี่จะทำไปมากูเลยว่ะเซมิโตมาไม่พาไปเพื่อนอะไรกูเลี้ยวจะทำไปมาเดี๋ยวยาวๆก็มามองแค่หน้ากูจะโดนลงทุบไปอะไรจ้ะนี่เด็กกูเลี้ยบาร์เด็กเซมิโตมาเด็กเจเจลองทำกับทุเรศอะไรเด็ดแต่เลยจ้ะมันยี่มามองกูแค่ไหนเอ็ดด้วยจ้ะตรงนี้กูยังยี่ปงเสียงตัวไปมามองชอบที่จะโดนทุบอะไร พากูเลยเลยพาเจมินทองเลยอ่ะเช่ามาเต็นเจ้างาปูบีเช่าแค่อะเต็นเจ้างาพาเลยตัวเดินละเต็นเจ้างาเยาเช้าย้ายเนี่ยปัตตานีอะมองมองกูเลี้ยลูกเบียวบีแต่ก้าวทุ่งเนี่ยตัวเนี่ยปัตตานีเนี่ยเจ้าอยู่ด้วยโดนอาปูทั่วเลยอ่ะกูเลยเต็นเจ้ามองมองกูเลี้ยนี่ทั่วตัวเมย์มันยี่อ่ะกูเลยอ่ะด้วยอุปยังเวดัวบีเต็นยังไม่จ่าเลย เต้นเนี่ยมันยี่เนี่ยอยากฟังมีมามาอูอ่ะเช่าใจลงตัวจ้าอ่ะเช่ามาตัวน้าสิมันลานเนี่ยมามาออกไปอะไรเด้มันลานเนี่ยมามาสิอยู่มันลานเนี่ยแต่ตรงตรงตะขาบกูเด้เชื่อใจยัดใจใส่ตัวเองตะขาบเจ้าเนี่ยมีอะไรมาจ้าเราเก้าเนี่ยเช่ามาเปลี่ยนตัวไปมันยี่มันยี่มามาอ่ะด้วยน้ำเวียนบ่งนี่เลยมันยี่อยู่เปลี่ยนขอไรเด้มันยี่พาเราไปเลย มันยี่อีเปลี่ยนทั่วลาบ้ามันยี่อีงาปูเรียนนี่ทั่วตรงไหนมาละมันยี่อีงาโอ้จะขาเปลี่ยนเดียวเอาข้อมันยี่อีมีนี่อะไรเล่าลาวิเทนี่มันยี่อีมองมองกูเรียนนี่ทั่วตรงไหนทงโน่ทงโน่ยี่ยี่กูเดียวกะจะขาเอาข้อนี่เรียนนี่บ้าเลยมันเปลี่ยนเดียวละนี่งาเอาเพี้ยซีจีนี่อะไรงาเอาเรื่อยๆเนี่ยเพี้ยซีจูย่าแม่มาเทนี่มองมองเปลี่ยนออนไลน์ แล้วจะแค่มาเสียสาวเอาเนี่ยจะกล้าจะกูเปลี่ยนอะไรกันเก๋ตัวฉันตัวมันลานี่
အခဲမြင်မကအကောင်တော့ညင်သွားပြီငါမင်းကြီးအေးနဲ့စကားပြောရအောင်မေညဉ့်ညံ့ပြန်ကြမင်းကြီးအေးနဲ့မမောင်စကားတွေပြောရမယ်အခဲရှိကတိတ်သွားတဲ့အတန်ကခဏပဲတူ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 နဲ့စကားတွေပြောနေကြပြန်ပြီဟောတင်ယောက်ကငိုနေသေးတယ်တီအီနဲ့အခဲရှိဘသူငိုနေပြန်လာတော့မပြန်ကြသေးဘူးလားမမောင်စိတ်တူလာပြီငါခဲရှိလာပြီးငိုနေတာငါစိတ်တူလာပြီငါတခုခုနဲ့ထပ်ပေါက်မိရောမယ်ပြဿနာကောင်းလေးမတွားကြသေးဘူးလားတတမမေပါတကားဖွင့်မအောင်ကဲလာပြန်ပြီမိမတန်တခုလူလိန်တယောက်တော့ရောက်လာပြန်ပြီအမေတဲ့ဘယ်ဟာမေလဲဘာပဲလာပြောနေရလဲငါမေကတေးပြီငါမေကတေးသွားတာကြားလာပြီဘာမေလဲဘသူလဲလာလိမ်နေနဲ့လို့မောင်မောင်ပြန်អော်လိုက်တယ်အမေလေးသားရဲ့အမေဒေါ်ကြီးအေးလေးဒေါ်ကြီးအေး